အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ ELC Android app လေးကို develop လုပ်တဲ့ဝင်းမျိုးထွန်းဖြစ်ပါတယ်ဒီဗီဒီယိုလေးမှာ ELC Android app ကိုဘယ်လို download ချရလဲအကောင့်ကို create ဘယ်လိုလုပ်ရလဲ cost တွေကိုဘယ်လိုကြည့်ရလဲမေးခွန်းတွေကိုဘယ်လိုဖြေရလဲ ebook တွေကိုဘယ်လိုကြည့်ရလဲကျွန်တော်တို့ကို feedback ပေးခြင်းနဲ့ဆိုရင်ဘယ်လိုပေးရလဲစတာတွေကိုတစ်ခုချင်းရှင်းပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံး ELC app ကို download ဆွဲဖို့အတွက် Play Store ကိုသွားပါမယ်ပြီးရင် search box မှာ ELC လို့ရိုက်ထည့်ပြီးရှာပါမယ်အောက်ကိုဆွဲချပြီး ECDC logo နဲ့ ELC app ကိုတွေ့ရင်နှိပ်ပါမယ်အကယ်၍ဒီနေရာမှာရှာလို့မတွေ့ဘူးဆိုရင်ဘာတန်းအပေါ်မှာရှိတဲ့ new ဆိုတဲ့ tag လေးကိုနှိပ်ပါမယ်အဲ့ဒီမှာ ECDC logo နဲ့ ELC app ကိုတွေ့ရဆိုရင်အဲ့ဒီပေါ်မှာတစ်ချက်နှိပ်ပါမယ်ပြီးရင် install button ကိုနှိပ်ပါမယ်ဒါဆိုရင်တော့ ELC app ကဖုန်းထဲကိုရောက်ရှိသွားမှာဖြစ်ပါတယ်အကယ်၍သင်ဖုန်းမှာ Play Store မရှိဘူးဆိုရင် download ဆွဲဖို့အတွက် direct link တစ်ခုကိုအောက်က description မှာထည့်ထားပေးပါမယ်အကောင့်ကိုဘယ်လို create လုပ်ရလဲဆိုတာကိုဆက်ပြောပြပေးပါမယ် user တွေအလွယ်ဆုံးအသုံးပြုနိုင်အောင်ကျွန်တော်တို့စူးစမ်းပြုလုပ်ထားပါတယ်ဒီနေရာမှာဖုန်းနံပါတ်ကိုဖြည့်ပါမယ်ဝင်ရောက်ရန်ကိုနှိပ်ပါမယ်တင်ဖြည့်သွင်းလိုက်တဲ့ဖုန်းစင်ကတ်ကဒီဖုန်းထဲမှာပဲရှိတယ်ဆိုရင်ဘာမှလုပ်စရာမလိုပဲအလိုလျောက်လှုပ်ဆောင်သွားမှာဖြစ်ပါတယ်နည်းနည်းကြာလို့မှအလိုလျောက်ရှေ့ဆက်မသွားဘူးဆိုရင်တော့ပို့လိုက်တဲ့ SMS ကိုဒီနေရာမှာဖြည့်သွင်းပေးရမှာဖြစ်ပါတယ်ဒီအဆင့်မှာသင်ရဲ့နာမည်ကိုဖြည့်ရပါမယ်ဒီနာမည်က certificate တွေပေးတဲ့အခါမှာပြန်သုံးမှာဖြစ်လို့စာလုံးအကြီးအသေး space တွေကိုမှန်မှန်ကန်ကန်ဖြည့်သွင်းပေးဖို့လိုအပ်ပါတယ်။စာရင်းသွင်းမယ်ဆိုတဲ့ button ကိုနှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ account တစ်ခု create လုပ်တာပြီးပါပြီ။ course တွေဘက်ကိုတစ်ချက်ဆက်ကြည့်အောင်ပါ။ rehabilitation for disability inclusion နဲ့ sharing ideas of disability rehabilitation for community workers ဆိုပြီးလောလောဆယ်မှာ course နှစ်ခုရှိပါတယ်။နောက်ပိုင်းမှာတော့ course တွေကိုစတင်သွားပေးဖို့ရှိပါတယ်ဒီပုံလေးပေါ်မှာတစ်ချက်နှိပ်ပါမယ်ဒါကတော့ pre-test သဘောမျိုးမေးထားတာပါမေးထားတာလေးတွေကိုဖြည့်ပြီးပြီဆိုရင် submit ကိုနှိပ်ပါမယ်ပြီးရင် course မှာပါတဲ့ video တွေကိုကြည့်လို့ရပါပြီကြည့်ပြီးလို့မှတ်မိနားလည်သွားပြီဆိုရင် post test မေးခွန်းလေးတွေကိုဖြည့်လို့ရပါပြီ post test ကိုနှိပ်ပါမယ်မေးခွန်းတွေဖြည့်ပြီးရင် next ကိုနှိပ်ပါမယ်ပြီးရင် submit ကိုနှိပ်ပါမယ်သင်ရဲ့ရမှတ်တဲ့အောင်မြင်မှုကြာရှုံးမှုတွေကိုဒီမှာဖော်ပြပေးမှာပါအကယ်၍ရမှတ်ကိုမကျေနပ်လို့ပြန်ဖြည့်ခြင်းနဲ့ဆိုရင်ပြန်ဖြည့်ခြင်းတဲ့ကိုနှိပ်ပါမယ်ရပြီးဒီအမှတ်နဲ့အဆင်ပြေတယ်ဆိုရင်အောင်စရင်းကြည့်မယ်ကိုနှိပ်ပါမယ်ဒါဆိုရင်သင် course ပြီးဆုံးကြောင်း certificate ထုတ်ပေးမှာဖြစ်ပါတယ် certificate ဟာ auto generate လုပ်ပြီးဖုန်းထဲကိုအလိုလျောက် download ဆွဲတာဖြစ်တဲ့အတွက်အချို့ဖုန်းအနည်းငယ်မှာတော့မရရှိတတ်တာမျိုးဖြစ်ကောင်းဖြစ်တတ်ပါတယ်တေချာအောင် download ဆိုတဲ့ folder ထဲသွားပါအဲ့ဒီမှာ ELC ဆိုတဲ့ folder တစ်ခုရှိပါတယ်အဲ့ထဲမှာ certificate ရှိမရှိကြည့်ရှုပေးပါဒါဆိုရင်ဒီမှာ certificate ရှိနေပါတယ် print ထုတ်ပြီး hard copy အနေနဲ့တင်လို့ရပါတယ် sharing ideas of disability rehabilitation for community workers course ကလည်းဒါနဲ့အလားတန်အတူတူပဲဖြစ်ပါတယ် ELC မှာ ebook တွေတင်ထားပေးပြီးနောက်များမှာအသစ်တွေထပ်တင်ပေးဖို့ရှိပါတယ် ebook တွေကိုဖတ်တဲ့အခါမှာဖတ်တဲ့ပထမအဆုံးအချိန်ပဲနည်းနည်းကြာပါတယ်နောက်တစ်ချိန်ဝင်ရင်တော့ download ဆွဲပြီးသားဖြစ်သွားတဲ့အတွက်မကြာတော့ပါဘူးအဲ့ဒီကြည်ပြီးသား ebook တွေကို ELC app ကနေဖတ်နိုင်တယ်လို့ download ထဲက ELC folder ထဲသွားပြီးဖတ်တာတို့ print ထုတ်တာတို့လုပ်နိုင်ပါတယ်ဒီ audio book နဲ့ other resources ကတော့ကျွန်တော်တို့ရဲ့ ELC version အသစ်မှာရမှာဖြစ်ပါတယ်ကျွန်တော်တို့စီ feedback ပေးခြင်းနဲ့ဆိုရင်ဒီနေရာကနေဓာတ်ရိုက်ပေးလို့ရတယ်လို့ဒီဖုန်းနံပါတ်တွေကိုခေါ်ဆိုပြီးတော့လည်းပေးနိုင်ပါတယ် log out ထွက်ခြင်းနဲ့ဆိုရင်တော့ကြာရ course တစ်ခုတည်းကိုဝင်ပြီး video screen ရဲ့ညာဘက်အပေါ်မှာရှိတဲ့ log out ဆိုတဲ့စာတန်းလေးကိုနှိပ်ပေးလိုက်ရုံပါပဲအားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်